ဟုတ်ကဲ့ကျွန်တော်မြင်တာတော့တိုင်းပြည်ပြည်မှာအုပ်ချုပ်ရေးတွေရှိတယ်လို့အုပ်ချုပ်ခံတန်းစားတွေရှိတယ်။အဲ့တော့အုပ်ချုပ်တဲ့ပုံစံမှာအဓိကတော့ပြည်သူတွေတိုင်းပြည်သားတွေအကျိုးအတွက်လောက်ဆောင်ကြတာပဲ။အဲ့လိုပဲတစ်ဖက်မှာလည်းပြည်သူတွေကလည်းပြည်သူတွေရဲ့အကျိုးအတွက်ဆိုလို့ရှိရင်ပြည်သူတွေကလည်းသူတို့အကျိုးအတွက်ကိုအဓိကမြင်မှပြီးတော့လုပ်ပြီးလို့မျိုးလင်းထားကြတာပဲ။ဒီအချိန်တွေမှာကျွန်တော်ကြားရမှာပေါ့နော်။မဖြစ်တဲ့ဟာတွေဖြစ်လာပြီးဆိုလို့ရှိရင်ဒီအချိန်တွေပေါ်မှာအထူးရည်လူတွေကတည်ရလို့ဗီဒီယိုတွေကလည်းဒါကိုထုတ်ပို့ဖို့အတွက်အရေးကြီးချင်တာပေါ့အာဒီမိုကရေစီတိုင်းပြည်တပြည်မှာဆိုလို့ရှင်ဒီစန္ဒပေါ်ထုတ်ကြတယ်စန္ဒပြတယ်ဆိုတာကဒါကအလေအကျင့်အလေထားတစ်ခုပဲဖြစ်တယ်တချို့ကတော့စန္ဒပြတယ်ဆိုတာကိုတချို့ကတော့ကောင်းတယ်လို့ပြောကြတယ်မကောင်းဘူးပြောကြတယ်ကျွန်တော်အမြင်ကတော့ဒီစန္ဒပေါ်ထုတ်စန္ဒပြတယ်ဆိုတာကတနည်းအားဖြင့်ပြောရမယ်ဆိုရင်ဗီဒီယိုတွေကိုအသိပညာပေးတာပြောအဲ့တော့အသိပညာပေးရဆိုတာတကယ်ဖြစ်ရဖြစ်နေတဲ့အခြေအနေမှကိုသိမှဗီဒီယိုတွေကလည်းတော်တုံးတက်မဲ့ဆန်းစစ်မဲ့ပြီးတော့သူတို့ဆုံးဖြတ်ချက်နဲ့အတူဒီဖြစ်ပျက်နေတဲ့ဒီပဋိပက္ခကြီးတွေကိုသူတို့အနေနဲ့ဘယ်လိုပေါင်းရမလဲပြောရမလဲအချို့လေးလူတွေပေါ့နော်ဒီပုံမှာပို့ပြီးတော့ပေါင်းလာမှာဖြစ်မှာအခါကျတော့ပြဿနာတစ်ခုဆိုတာကအစိုးရရဲ့ဖြေရှင်းလို့မရပြည်သူ့ဝိုင်းကြီးဖြေရှင်းတဲ့အရာကြီးကိုလက်ရှိမှာနိုင်ငံမှာဒီဆန္ဒပေါ်ထုတ်မှုတွေဆန္ဒပြမှုတွေအများကြီးဖြစ်နေတယ်အဲ့တော့ဒီအပေါ်မှာဒါတွေကကျွန်တော်တရားရဲ့အမြင်ဆိုလို့ရှိရင်ဒါစစ်အစိုးရလက်ထက်ကနေဒီဒီမိုကရေစီအခုပြောင်းမှာဖြစ်လက်ဖြစ်တာရှိရဒီအားနေချက်ပြပါမယ်။အရင်ဆိုလက်ထက်မှာရှုပ်ထွေးမှုတွေပြီးလို့ရှိရင်ပြွင့်လင်းမြင်တာမရှိတဲ့အရာတွေတရားမမျှတာမျိုးတွေဒီအရာတွေအခုပြွင့်လင်းမြင်တာမရှိလာတဲ့ထုတ်ဖို့ပြောဆိုလိုက်တဲ့ဒီမိုကရေစီအခြေအနေမှာပြည်သူတွေကဒါပြောလာကြတယ်။ဒီဟာကိုလည်းအစိုးရနဲ့ကြိုတင်စဉ်းစားပြီးတော့ဒါကိုတငင်းချမ်းနေစနစ်နဲ့ကန့်ကွယ်ဖို့အတွက်အရေးကြီးကြတာ။အဲ့တော့ငင်းချမ်းနေစနစ်နဲ့ဒါကိုကန့်ကွယ်ဖြစ်ရှင်းအချိန်မှာဒီတဖက်တအနေနဲ့အုပ်ချုပ်ရေးလူတွေကလည်းဒီအပေါ်မှာမိမိရဲ့မာယာကြောင့်ပဲဆွဲကံပြီးတော့ပြည်သူတွေပေါ်မှာအကြံဖက်နေနေနဲ့ဒီစနစ်လုပ်လို့ရှိရင်ပြည်သူတွေများနေသွားမလားဒါမှမဟုတ်ရှင်ဒီဆန္ဒပြထုတ်ဖော်မှုတွေမှာအဓိကတာဝန်ကျတဲ့လူတွေကိုဆွဲစည်းလိုက်လို့ရှိရင်များငြိမ်သက်သွားမလားဆိုတဲ့အတွေးနဲ့လုပ်လို့မရအောင်ပြ။အဲ့တော့နံပါတ်၁အကြံဖက်လှုပ်ဆောင်တဲ့အတွက်အထူးကဆုံးရှုံးကပြည်သူတွေပဲအဓိကနေတာ။အဲ့တော့ဒီအထူးကဆုံးရှုံးဖြစ်လာတဲ့အခြေအနေမှာလက်ရှိမြန်မာနိုင်ငံမှာဆိုကျွန်တော်တို့ဗဒပြအဖြစ်တော့တကောင်ပြည်ပြည်သူတွေရဲ့ဒီလူချင်းကိုဘိုင်းဆိုင်တော့တကောင်ဒါတွေဟာပို့ပြီးတော့ကျွန်တော်တို့အတွက်ကြီးကဆုံးရှုံးမှုတွေရှိတယ်ဒီအရာကတော့မလောက်တင်တာအကောင်းဆုံးပဲပြဿနာတစ်ခုတိုင်းမှာဖြေရှင်းမဲ့နည်းလမ်းကတစ်ခုတည်းရှိတာမဟုတ်ဘူးအများကြီးရှိတယ်အဓိကငင်းချမ်းတဲ့ listening နဲ့ဖြေရှင်းတာအကောင်းဆုံးဖြစ်တယ်အခါကျတော့ဒီလိုဖြေရှင်းမှတာလည်းဖြေရှင်းတဲ့အချိန်မှာလည်းသူရဲ့ဖြစ်စဉ်ကြအဓိကနိုင်ငံကိုအုပ်ချုပ်တဲ့လူတွေအနေနဲ့ဒီနိုင်ငံရဲ့အကျိုးစီးပွားကိုထိခိုက်မှုမရှိရတဲ့အောင်တစ်ဖက်မှာလည်းပြည်သူတွေရဲ့အကျိုးစီးပွားကိုထိခိုက်ရလင့်အောင်လှုပ်ဆောင်တဲ့တောင်းကလုံးဝရှိတယ်။အလင်းကအရင်ဆိုးလက်ထက်မှာဘလို့ပုံစံမျိုးပဲလုပ်ခဲ့လုပ်ခဲ့အခုအချိန်မှာဒီအရာတွေကိုပြည်သူတွေကိုအမှန်တမ်းဖွင့်ချပြီးတော့ဘလို့မျိုးဖြည့်ရှင်းချင်အောင်လေးဆိုတာကျွန်တော်လူမှုအသင်းအဖွဲ့တွေရှိတယ်ကျွန်တော်နိုင်ငံတကာမှာနိုင်ငံတိုင်းနိုင်ငံတိုင်းမှာဒီလိုမျိုးပြဿနာကိုအကြံပေးနိုင်တဲ့ပညာရှင်တွေအများကြီးရှိတယ်။သူတို့နဲ့ညှိနှိုင်းဆွေးနွေးပြီးတော့ပြန်ပြီးတော့ဖြေရှင်းရမယ့်ကိစ္စ၊ပြည်သူတွေချပြရမယ့်ကိစ္စဖြစ်တာ။တစ်ဖက်ကျွန်တော်တို့ပြည်သူတွေအနေနဲ့ကလည်းဒီအတွင်ကူပြောရေးကာလဒီမိုကရေစီကာလမှာကျွန်တော်တို့ကပြောလို့ရပါပြီ။ကျွန်တော်တို့ထုတ်ပေါ်လို့ရပါပြီဆိုပြီးတော့ဇုတ်ပြောပြီးတော့ကျွန်တော်ဖြစ်ခြင်းတဲ့အရာကိုတစ်ခုတည်းရှေ့တန်းတင်လို့ရှင်တဖက်အထူးရလူတွေမဟုတ်ပေမဲ့လည်းဒီနိုင်ငံရေးလက်ကနိုင်ငံရေးအပေါ်အမျက်ထုတ်တဲ့လူတွေအတွေ့ဆိုဒီအရာဒီမှာမှကောင်းမွန်တဲ့အခွင့်အရေးတွေဖြစ်လာတတ်တယ်။ဒုက္ခကတော့ကျွန်တော်ကထပ်ပြီးတော့ကျွန်တော်တို့စိတ်ကိုပဲအတိကအားပြုပြီးတော့ကျွန်တော်စိတ်ဆန္ဒအလောက်လည်းကျွန်တော်လုပ်ချင်အောင်ရှောင်လို့မယ်ဆိုလို့ရှိရင်လည်းဒီတဖက်ကကျွန်တော်တို့ပြန်ပြီးရရှိလာတဲ့အရာတွေကျွန်တော်ပြန်ပြီးတော့တုံ့ပြန်ခံရမယ့်အရာကကျွန်တော်တို့လည်းဒီအဖို့ခါလည်းကြီးရပြန်အဲ့တော့ကျွန်တော်ပြည်သူတွေကလည်းပြန်ပြီးတော့ကျွန်တော်ဒီအရာမှတော့ဒီဆန္ဒထုတ်မယ်ထုတ်ဖို့မယ်ဆန္ဒပြမယ်ဆိုရှင်ကျွန်တော်ကလည်းဒီအချက်လက်ပေါ်မှာအခြေခံပြီးတော့ကျွန်တော်ကလောက်တာကန်တာပေါ့အရေးကြီးတယ်ဆိုတော့ကျွန်တော်မြင်တယ်ဟုတ်ကဲ့ဒါကကျွန်တော်လုံးဝယုံကြည်တယ်တကယ်လို့အစိုးရကတရားမျှတတဲ့ဖြည့်ရှင်မှုတွေ၊ပွင့်လင်းမြင်တာမှုတွေဖြည့်ရှင်မှုတွေပြီးလို့ရှင်တကယ်ပဲရိုးသားဖြောင့်မတ်တဲ့စစ်ကိုအရင်ခံပြီးတော့ပြည်သူတွေအကျိုးအတွက်တကယ်လုပ်တယ်ဆိုတဲ့အရာကိုချပြနိုင်တဲ့ပုံစံမျိုးနဲ့ဖြည့်ရှင်းမယ်ဆိုရင်ကျွန်တော်နောက်ပြန်ဆုတ်ဆရာအကြောင်းရှိဘယ်လိုမှအကြောင်းမရှိဘူးတကယ်လို့များကျွန်တော်က
ဒီမိုကရေစီဆိုတာကဒီမိုကရေစီထိတ်မှာအဓိကတိုင်းပြည်အုပ်ချုပ်တဲ့လူတွေကပြည်သူကရွေးကောက်ထားအဓိကပြည်သူကိုအားပြုပြီးတွားဖို့ပဲရည်ရည်ကြီးတယ်။ဘာကြောင့်လဲပြည်သူရွေးကောက်ထားပြီးတော့ပြည်သူအတွက်အဲလှုပ်ဆောင်နေတဲ့နိုင်ငံဖွဲ့စည်းတစ်ခုဖြစ်တယ်ဆိုတာဖွဲ့စည်းတစ်ခုဖြစ်တဲ့အတွက်တကယ်လို့ကခုနပုံစံတိုင်းတာကျွန်တော်တို့လှုပ်ဆောင်ကြမယ်ဆိုရှင်နောက်ပြန်ဆုတ်ကြအကြောင်းရှိတယ်